Okay, as Roger see with video can one man, Tialio 10 epido paylam. Yin song de lo photo de near marginal Iris သုံးကြည့်လို့ရတယ်လို့ point group တခြားတစ်ခုဖွဲ့ပြီးတော့မှအဲ့ဒီတွင်းထဲမှာပါတဲ့ point တွေကိုဖြတ်ထုတ်လိုက်ရတယ်။အဲဆိုတော့ဆိုပါစို့ဒီအခုလောလောဆယ်တော့ point group တည်တံ့တစ်ခုဖွဲ့လိုက်မယ်နော်။အဲဒီတော့ prospector ကိုသွားမယ်ဒီ all point တွေကိုတစ်ချက်ကြည့်မယ်နော်။ all point မှာ point ဘယ်လောက်ပါလဲဆိုတော့ all point group ပေါ်မှာ cursor တင်ထားတဲ့အချိန်မှာပေါ်လာတဲ့ 2 မှာဘယ်လောက်ပြထားလဲ number of points မှာ942 point ရှိတယ်နော်။အဲဆိုတော့အဲ့ဒါလေးကိုချက်မှတ်ထားမယ်။ပြီးရင်ကျွန်တော်ဒီမှာ point group ပေါ်မှာ right click ထောက်ပြီးတော့ new တောင်းလိုက်မယ်နော်။ဒါက approximate to remove လို့ပေးလိုက်မယ်နော်။ဒါဖယ်ထုတ်မဲ့ point နေဟုတ်ပြီဒီမှာ point number only ပေးလိုက်မယ် visit စာကျွန်တော်ဒီက iron ပင်လေးရွေးလိုက်မယ်နော်ပြီးရင်ဒီက include depth ကိုသွားမယ် with number matching သုံးပြမယ်နော်အဲဆိုတော့ကျွန်တော်တို့က sauna က number တွေကိုဒီမှာထည့်ယူမယ်အဲ့ဒီအတွက်ဒီ data extract folder ကိုသွားပြီးတော့ approximate point to remove CSV ဆိုတာလေးကိုကျွန်တော်ဒီမှာ right click ထောက်ပြီးတော့ open with notepad နဲ့ဖွင့်လိုက်မယ်နော် notepad နဲ့ဖွင့်လိုက်တဲ့အခါကျတော့ဒီမှာ comma delimited ဆိုတဲ့အတွက် comma လေးတွေပါတာကိုတွေ့ရမယ်အဲဒီဟာလေးကိုအကုန် select ပေးပြီးတော့ copy ယူလိုက်မယ်နော် control C ပြီးသွားရင်ဒါလေးကိုပိတ်ထားလို့ရပြီအဲဒီတော့ဒီ notepad လေးကိုပြန်ပိတ်လိုက်မယ်ပြီးသွားရင် CB3D ကိုပြန်သွားပြီးတော့ with number matching မှာကျွန်တော်ဒီနေရာမှာ control V နဲ့ copy ကူးထည့်လိုက်မယ်နော်ဒါဆိုရင်ဒီက point list မှာကြည့်မယ်ဆိုရင်ကျွန်တော်တို့အခု copy ကူးလာခဲ့တဲ့ point တွေအကုန်ရရှိသွားမယ်အဲဆိုတော့ okay ကျွန်တော်နှိပ်လိုက်ပြီအဲဆိုဒီက approximate point to remove ပေါ့နော်ဒီမှာ25ခုရှိမယ်ဒီ point နှစ်ခုကိုဒီ point 25 point ကိုကျွန်တော်တို့ကဖယ်ထုတ်မှာဖြစ်တယ်အဲဆိုတော့ကျွန်တော်တို့ကဒီ point group ကိုအသုံးပြုမယ်ဆိုရင် approximate to remove ဆိုတဲ့ point group ပေါ်မှာ right click ထောက်ပြီးတော့သူ့အတွင်းထဲမှာပါတဲ့ point တွေကိုဖြတ်ချင်ဒီက delete point နဲ့ဖြတ်လို့ရတယ်အဲဆိုတော့ဒီက all point မှာ cursor တင်ထားရင်942ထဲကနေကျွန်တော်25နှုတ်လိုက်တော့910ခွန်ကျန်မှာပေါ့နော်အဲဆို approximate to remove ပေါ်မှာကျွန်တော် right click ထောက်ပြီး delete point အသုံးပြုလိုက်မယ် okay ဒါဆိုရင်ဒီမှာ iron point မရှိတော့ဘူးเนาะအဲဆိုတော့ဒီ approximate to remove ဆိုတဲ့ point group မှာလည်း point မရှိတော့တဲ့သင်္ကေတအနေနဲ့ဒီရှေ့ကအမဲဆက်လေးကိုတွေ့ရတာမှမဟုတ်ဘူးအဲဆိုတော့ all point ပေါ်မှာတစ်ချက် cursor တင်ကြည့်ရင်25 point ဖြစ်လိုက်တဲ့အတွက်910ခွန်လို့တွေ့မယ်ဒါကတနည်းပေါ့เนาะအဲ့လိုမှမဟုတ်ဘဲနဲ့ erase command အသုံးပြုပြီးဖြစ်မှာဆိုရင်လည်းရပါတယ်ဒီက erase နောက်ဆုံး erase ကို undo ပြန်ခေါ်လိုက်မယ်အားလုံးကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်နောက်တစ်ပတ်မှာဘယ်အကြောင်းအရာတွေကိုတင်ဆက်ပေးမလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါအောင်ခင်ဗျာ